ဒီဗီဒီယိုလက်ချာမှာဒီ quadrilateral တစ်ခုရဲ့ exterior angle တွေပေါ့နော်ဒီအပြင်နောက်အားလုံးပေါင်းလမ်းဟာ360 degree ဖြစ်ကြောင်းသတိပြမှာဖြစ်ပါတယ်เนาะ show that the value black arc plus y plus z is equal to 360 degree ဆိုတော့ဟောဒီအပြင်နောက်နေကိုကျွန်တော်တို့360 degree ဖြစ်ကြောင်းသတိပြပေးမယ်ဟောပြီเนาะဟောပြီ Greek arc ရာတွေကျွန်တော်နာမည်ပေးပါမယ်အတွင်းနောက်နေကို theta beta alpha gamma we hadquadrilateral ရဲ့ interior angle တွေအားလုံးပေါင်းလမ်းဟာ360 degree ရှိပါတယ်။ theta plus beta plus alpha plus gamma is equal to 360 degree ဖြစ်ပါတယ်။ဟုတ်ပြီနော်။ပြီးတဲ့အခါမှာဒီမှာ double နဲ့ theta နဲ့နှစ်ခုက supplementary ဖြစ်နေနော်။ double plus theta equal to 180 degree now arc plusBeta is equal to 180 degree. Now, y plus alpha is equal to 180 degree. Now, sec plus gamma is equal to 180 degree. ဖြစ်ပါတယ်။ဟုတ်ပြီနော်။ပြီးတဲ့အခါမှာဘယ်ဘက်ချမ်းချင်းချင်းညာဘက်ချမ်းချင်းချင်းကျွန်တော်တို့ဘာလုပ်မလဲဆိုတော့ပေါင်းပါမယ်နော်။ဒီကောင်တွေကိုပေါင်းလိုက်မယ်နော်အပေပဲချင်းချင်းချင်းညာပဲချင်းချင်းချင်းပေါင်းလိုက်မယ်ပေါင်းလိုက်တဲ့ခါမှာ double plus x plus y plus z plus theta plus beta plus alpha plus gamma ဟုတ်ပြီနော်ပြီးရင်ဒီကောင်တွေအကုန်လုံးပေါင်းလိုက်မယ်အဲ့ဒီကောင်တွေအကုန်လုံးပေါင်းလိုက်တဲ့ခါမှာ7 + 20 degree 920 degree ဆိုပြီးတော့ရဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကောင်ပြန်ရေးမယ် double blood egg blood wine blood set ဟုတ်ပြီနော်အဲ့တော့ theta plus beta plus alpha plus gamma ကဘယ်လောက်လဲ360 degree substitute လောက်အောင်မှာဖြစ်ပါတယ်360 degree စာသင်နိုင်မယ်နော်သူနေရာဒီဘက်မှာ720 degree ဖြစ်တယ်ဒါဆိုရင်double plus x plus y plus z is equal to 720 degree minus 360 degree ဖြစ်တယ်။ထို့ကြောင့် double plus x plus y plus z is equal to ဒါဆိုရင်ကျွန်တော်တို့ subtraction လုပ်လိုက်မယ်ဆိုရင် 360 degree ဖြစ်ပါတယ်เนาะ။ဒါဆိုရင်ကျွန်တော်တို့ any quadrilateral ပေါ့เนาะ။မြည်သည့် struct ရဲ့အပြင်နောက်အားလုံးဟာเนาะအပြင်နောက်အားလုံးပေါင်းလမ်းဟာ360 degree ပဲရမှာဖြစ်ပါတယ်เนาะ